ဒီသနာကတော့1965ခုနှစ်ကထွက်ရှိခဲ့တဲ့အမေရိကန်စိုးသားကရုပ်ရှင်ကတိုင်းကဖြစ်ပြီးတောင်အာဖရိကကလူရိုက်မျိုးနွယ်စုတွေရဲ့အမဲလိုက်ခံရတဲ့လူတစ်ယောက်ကြောင့်ဖြစ်ကသူဘယ်လိုလုပ်အောင်ပြေးခဲ့ရလဲဆိုတာကိုရိုက်ကူးထားတဲ့ဇာတ်လမ်းတစ်ပုဒ်ပဲဖြစ်ပါတယ်။ချိန်ကာလကတော့တောင်အာဖရိကရဲ့နေရာတော်တော်များများမှာလူရိုက်တွေနေထိုင်ခဲ့ကြတဲ့19ရာစုအစောပိုင်းကာလဖြစ်ပြီးအဲ့ဒီအချိန်ကကမ္ဘာအခြားနေရာအများစုကဒီမြေရဲ့အမတ်သားတွေကိုမရှောင်ပြရသေးပါဘူး။အာဖရိကရဲ့နေမင်းတမန်လမ်းကြောင်းတွေကိုသွားရတဲ့သူတိတ်မရှိပဲ။သွားလိရှိတဲ့အ ਨੇ စုကတော့စင်ဆွေရှာဖို့ကြုံရဖို့နဲ့တရားဇာတာတွေကိုအမျက်ထုတ်ဖို့လာကြတဲ့တခြားကမ္ဘာအနှံ့ကလူတွေပဲဖြစ်ကြပါတယ်။တော့အနီးမှာအဖြူအောင်ကန်တလေးတစ်ခုကိုမြင်ရမှာဖြစ်ပြီးလူရိုက်အမျိုးများကကန်တတဲ့ကနေထွက်လာတာအမေရိကန်တချို့ကဥဆောင်နေပါတယ်။ဒီဆာဗာရီခရီးစဉ်မှာပါတဲ့လူရိုက်တွေကိုအထိုးပိုးတွေတည်ဖို့နဲ့အမဲလိုက်ရမှာကူညီဖို့ငှားရမ်းထားတာဖြစ်ကဆာဗာရီလမ်းပြကတော့အာဖရိကကိုခဏခဏလာနေကြဖြစ်ပြီးတော်ရင်လမ်းတွေကိုကြွန့်ကျင်သူပါ။ဒီခရီးစဉ်ကိုစီစဉ်သူဒါမှမဟုတ်ငွေထုတ်ပေးတဲ့သူကတော့အမေရိကန်လူမျိုးဝီလီယံဆိုတဲ့လူဖြစ်ပါတယ်။သူကလောဘကြီးပြီးမောက်မာတဲ့သူဖြစ်ခါစင်တယ်ရီရဖို့စင်တွေကိုအမဲလိုက်ဖို့အာဖရိကကိုရောက်လာတာဖြစ်ပြီးအဲ့ဒီစင်တယ်တွေကိုဒေါ်လာထောင်နဲ့ချီပြန်ရောက်မှာပါ။နိုင်ပေါင်းများစွာခရီးသားပြီးတဲ့နောက်မှာတော့သူတို့ကခဏနားဖို့ဆုံးဖြတ်လိုက်ကြရင်ဝီလီယံကလက်မြဖို့လူကျွန်းရောင်းဝယ်ရေးစီးပွားရေးလုပ်ဖို့အတွက်စဉ်းစားနေကြောင်းပြောပြပါတယ်။အဲ့ဒီမှာအများကြီးရနိုင်တယ်လို့ထပ်ပြောရင်လက်မြဖို့သူ့ရဲ့အဆုဆက်ပါဒနာလုံးမလာလို့မေးပေမဲ့လက်မြကတော့သူဒီလုပ်ကိုဆက်မလုပ်တော့ကြောင်းဒါကသူ့ရဲ့နောက်ဆုံးလက်မြအလုပ်ဖြစ်ပြီးအဲ့ဒီနောက်မှာကိုပိုင်ချန်လေးတကူဖွင့်ဖို့ရည်ရထားကြောင်းပြောကညင်းလိုက်ပါတယ်။လက်မြကနားကျင်ကိုအဆုံးတက်လိုက်ပြီးအလုံးရှိတဲ့ထွက်လာကြကနောက်တဲ့နာရင်နဲ့ငယ်လန်းလျှော်ပြီးနောက်မှာတခြားရွာတရားကလူရိုက်တွေနဲ့ဆုံးကြပါတယ်။ဝီလီယံကဒုတနက်ကိုယူချင်ပေမဲ့လက်မြကစိုးရိမ်စရာမရှိဘူးလို့အာမခံကဆာဗာရီလက်မြတယောက်ဖြစ်တဲ့အတွက်လူကဒေတာကန်စကားတချို့အတက်ကျွမ်းပြီးဒီလူရိုက်တွေနဲ့ချွန်းချမ်းကြည့်ခြင်းစကားပြောနိုင်ပါတယ်။ဒီလူရိုက်တွေကတော်တော်လေးအေးချမ်းပုံရပြီးလက်မြနဲ့စကားပြောတဲ့အခါသူတို့မျက်နှာမှာအပြုံးတွေရှိနေတာကိုတွေ့ရမှာပါ။သူတို့စကားပြောပြီးတဲ့နောက်မှာတော့လက်မြကဝီလီယံကိုဒီလူရိုက်တွေကသူတို့ကောင်းဆောင်အတွက်လက်ဆောင်လို့ရင်ပြီးရင်ပြဿနာမရှိဘဲဖျက်သွားခွင့်ပြုမယ်လို့ပြောပြပါတယ်။ဒါကသူတို့ရဲ့တတိထုံးစံဖြစ်လို့လူရိုက်စုတွေကိုလေးစားတင်တယ်လို့လက်မြကရှင်းပြပေမဲ့ဝီလီယံကတော့တခြားတွေးရှိနေပြီးလက်မှာတွေ့တယ်များတောင်းစားတဲ့လူတန်းကိုငွေမပေးနိုင်ဘူးလို့ညင်းပါတယ်။လက်မြကတော့သူတို့ကလူရိုက်တွေရဲ့အပိုင်ထဲမှာရောက်နေတာမို့ဦးတတိတာတင်ကြောင့်နားလည်အောင်ကြိုးစားပေမဲ့ဝီလီယံကတော့ကောင်းမှနေတဲ့ဖြစ်ခါတနာစရာလူရိုက်ကောင်းတော့ကိုတွန့်ထုတ်လိုက်ပြီးစာပါရီအဖွဲ့ကိုရှေ့ဆက်ဖို့အမိန့်ပေးလိုက်ပါတယ်။လူရိုက်ကောင်းတော့ကတော့ခုနကဖြစ်ရဲ့ကြောင့်စကားခံရတယ်လို့ခံစားရပြီးဒီလိုက်တော့အလုပ်ပေးမှာတော့မဟုတ်ပါဘူး။နောက်ပိုင်းမှာစာပါရီအဖွဲ့ကစင်တွေကိုအမိန့်လိုက်ကြပါတယ်။ဝီလီယံကစာပါရီအဖွဲ့နဲ့ပတ်သက်ပြီးတော်တော်လေးပျော်နေပြီးတည်နေတဲ့စင်တွေစီကရတဲ့စင်တွေကနေဝေများကြီးရမယ်လို့မျှော်လင့်နေပေမဲ့လက်မြကတော့တခုခုမှနေပြီလို့အာရုံခံမိနေပါတယ်။စောစောကအချက်ခွဲသွားတဲ့လူရန်ကောင်းတော်ကအင်အားဖြစ်တင်ပြီးချုံမို့ဒီနောက်မှာပုံတွေကတိုက်ခိုက်ဖို့အကောင်းဆုံးအခြေကိုစောင့်နေရင်သူ့လူတွေကိုတိုက်ခိုက်ဖို့အချက်ပြလိုက်တာနဲ့စာပါရီအဖွဲ့ကိုလန်တွေမြားတွေနဲ့မိုးရတယ်လို့ပြစ်ခတ်ပါတော့တယ်။လက်မြနဲ့ဝီလီယံကတနက်တွေထုတ်ပြီးစပြပေမဲ့တိုက်ခိုက်နေတဲ့လူရန်တွေကအရေးတက်ပုံများနေတဲ့အတွက်တနက်တွေနဲ့တောင်ထိန်းချုပ်ဖို့ခက်ခဲသွားပါတယ်။ဒေါ်လာထွက်နေတဲ့လူရန်တွေကစာပါရီအဖွဲ့ဝင်အများစုကိုတိုက်ခိုက်တက်ဖြတ်လိုက်ပြီးအာဖရိကန်ချင်းချင်းတောင်အသက်ချမ်းသာမပေးပဲဝီလီယံနဲ့တခြားလူတွေကိုဖမ်းဆီးသွားပါတယ်။ဖမ်းဆီးရတဲ့သူတွေကိုရွာကိုခေါ်လာပြီးခေါင်းဆောင်ကသူတို့ကိုမတူညီတဲ့မိလန်းတွေနဲ့တက်ဖို့ပြည်နယ်ချမှတ်လိုက်ပါတော့တယ်။တယောက်ကခေါင်းကိုပြင်းပြင်းထန်ထန်ရိုက်ခံရပြီးဒေသွားတယ်လို့နောက်တစ်ယောက်ကဓာတ်လိုမျိုးအရာတစ်ခုနဲ့အသက်ခံလိုက်ရပါတယ်။အခုတော့အမေရိကန်တွေအလက်ရောက်လာပြီးတခါတော့လူရန်ခေါင်းဆောင်ကလူတက်ဖို့နီလန်းပြောင်းကအမေရိကန်ကူတယောက်ကိုလန်တွေနဲ့ထိုးတက်ခိုင်းလိုက်ပါတယ်။နောက်ကူတယောက်ကတော့အရှင်လက်လက်မိခင်တက်ခံလိုက်ရပါတယ်။ဝီလီယံလက်ရောက်လာတော့သူတို့ကမြေကြီးပေါ်မှာကျိုးနေချထားပြီးအစိပ်ပြင်းတဲ့မွေတကောင်နဲ့မျက်တောင်မခတ်တန်းပြန်ကြည့်ဖို့အတင်းကျပ်ခိုင်းခံရပါတယ်။ဝီကန်ရှုံးတော်မဲ့အချိန်မှာဝီလီယံကိုကိုက်လိုက်တဲ့အတွက်မျက်တောင်ခတ်မိလာတဲ့ဝီလီယံနဲ့ဒေသပါတော့တယ်။ဝိုင်းကဝီလီယံကိုတတိပေးဖို့ကြိုးစားခဲ့ပြီးလူရန်ကောင်းတော်ကိုလည်းလေးစားမှုပြခဲ့တဲ့အတွက်ကောင်းတော်ကသူ့ကိုတက်ညာပေးဖို့ဆုံးဖြတ်လိုက်ပြီးသူ့ဝေစားတွေကိုချုပ်ကတခြားတနေရာကိုခေါ်လာပါတယ်။လူရန်တွေကသူတို့ရဲ့မြားတွေကိုတချောင်းပြစ်ကြရင်ဝိုင်းကိုလူရန်တယောက်ချင်းစီငှားပြထားတဲ့နေရာဒီကျူပြေးခွင့်ပေးမယ်လို့ပြောပါတယ်။ဝိုင်းစာကြည့်ပြီးခဏနေတော့ပထမဆုံးမြားကိုကြော်သွားခါအဲ့ဒီမြားကိုပြစ်ခဲ့တဲ့မုတ်ဆိုးကဝိုင်းကိုလိုက်လံအမဲလိုက်ဖို့စတင်ပါတော့တယ်။မကြခင်မှာပဲဝိုင်းကနောက်တဲ့မြားတစ်ချောင်းကိုဖျက်ကျော်သွားပြီးဒုတိယမုတ်ဆိုးကရှေ့ကိုပြေးထွက်လာခြင်းမှာပထမမုတ်ဆိုးကဝိုင်းကိုတိုက်ခိုက်နိုင်တဲ့အကွာဝေးအထိမိလာပါတယ်။သူကလမ်းနဲ့ပြစ်လိုက်ပြီးမဲ့ကန်ကောင်းထောမစာနဲ့ဝိုင်းကိုလွဲသွားပြီးဝိုင်းကအဲ့ဒီလမ်းကိုကော့ယူကပထမမုတ်ဆိုးကိုတက်လိုက်ပါတယ်။အခုဝိုင်းစီမှာလက်နဲ့ရဲ့ဝှစားအချိုရဲ့ဖက်နဲ့ရရသွားပြီးအများကြီးပြေးရမှာဖြစ်တဲ့အတွက်ဒါတွေကအရေးကြီးပါတယ်။အဲ့ဒီချိန်မှာပဲဒုတိယနဲ့တတိယမုတ်ဆိုးတွေကသူတို့တငယ်ချင်းအသက်ခံလိုက်ရတာကိုမြင်သွားပြီးတော်တော်လေးဒေါသထွက်တာပုံရခါဒုတိယမုတ်ဆိုးကအခင်းပြပွားရနေရာကိုရောက်လာပြီးအတန်ကျဲကြီးနဲ့အုံငိုပါတော့တယ်။တတိယမုတ်ဆိုးကခဏနေမှရောက်လာပြီးလူပြူကိုကြိုးပြင်းငင်ပြလိုက်တာမှားသားပြီးတော့သူတို့နေရာလုံးတဘောပေါက်သွားကြရင်ဒုတိယမုတ်ဆိုးကကြားဆုံးသွားတဲ့သူတငယ်ချင်းကိုရွာပြန်တည်သွားချိန်မှာတတိယမုတ်ဆိုးကဝိုင်းကိုမိအောင်လိုက်ပါတော့တယ်။တော်တော်ကြာပြီးတဲ့နောက်မှာတော့သူတို့နေရာလုံးမောဟိုက်သွားပြီး
တတိယမိုးဆိုးကမြေကြီးပေါ်လဲကျသွားပါတယ်ဝိုင်းလည်းအသက်ရှူအောင်နားဖို့နဲ့လူရန်ရဲ့ဝတ်စားတချို့လဲဝတ်ဖို့အချိန်ရတာပေမဲ့စလုဒ္ဓမိုးဆိုးကလာနေပြီဆိုတော့သူမြန်လုံးမရပါနဲ့နေဘူးကျဲရဲထဲမှာတနင်္လာရီလောက်ပြီးပြီးရဲ့နောက်ဝိုင်းတော်တော်လေးပေမဲ့နေပြီမဲ့ကံကောင်းတာကသူ့စီမှာပထမမိုးဆိုးစီကရခဲ့တဲ့ရီဘူးပါနေတာပဲဖြစ်ပါတယ်သူရှေ့သက်သွားပြီမဲ့ခဏနေတော့မခံနိုင်တော့တာကြောင့်အလွန်လိုအပ်နေတဲ့အနာယူမှုကိုယူဖို့ဆုံးဖြတ်လိုက်ပြီးလူရန်ဖနက်ကပြေးရတာခက်ခဲ့တဲ့အတွက်ဝိုင်းကပိုတက်တောင်တက်တာဖြစ်အောင်တိရစ္ဆာန်ရေကုန်တချို့နဲ့ပြင်ဆင်လိုက်ပါတယ်တစ်ဖက်မှာလည်းစလုဒ္ဓမိုးဆိုးကဝိုင်းရဲ့ချီယာတွေကိုချီယာခံလိုက်ပြီးလိုက်နေတာဆိုတော့တော်တော်လေးညံကောင်းမှုရကဝိုင်းကမိုးဆိုးတူစီရောက်လာတော့မယ်ဆိုတာကိုမြင်လိုက်ပါတယ်မိုးဆိုးကဝိုင်းရဲ့ချီယာတွေကိုလိုက်လာရင်တစ်ပင်တစ်ပင်နောက်မှာကြံခဲ့တဲ့လူဖနက်ကိုတတိထားမိသွားပြီမဲ့ဒါကဝိုင်းထောင်ထားတဲ့ထောင်ချောက်ဖြစ်ခါဝိုင်းကစလုဒ္ဓမိုးဆိုးနောက်ကနေခိုးဝင်လာကလူကိုတက်လိုက်ပါတယ်အခုတော့လူရိုင်းတွေလည်းကျူပြင်းခွေတွေထပ်မပြီးတော့ပဲဝိုင်းကိုအုပ်စုလိုက်ဖိုင်နေကြပြီးအဲ့ဒီလိုပြေးလွှားလိုက်လံနေရတဲ့အတွက်သူတို့အားလုံးစာလောင်လာကြပါတယ်ဝိုင်းကတော့ကျက်စင်တစ်ကောင်ကိုလိုက်ဖိုင်ဖို့ကြိုးစားနေခြင်းလူရိုင်းမိုးဆိုးတွေကတော့ညဘက်မှာတမင်တစ်ကောင်ကိုမျက်စိကျနေကြကသူ့နောက်ကိုလိုက်နေတဲ့မိုးဆိုးတွေအပြင်တော်ရန်ရိတ်တန်တွေကိုပါတတိထားရမယ်ဆိုတာကိုဝိုင်းတဘောပေါက်သွားပါတယ်အချိန်ထဲမှာပဲမိုးဆိုးတွေကစလုဒ္ဓမိုးဆိုးရဲ့အလောင်းကိုဒေးလာပြီးသူတို့တငယ်ချင်းနေဆုံးတလာကိုဝမ်းနဲ့ပူဆွေးနေတဲ့အနေနဲ့တချင်းတွေဆူနေကြပါတယ်နေထွက်လာပြီးဝိုင်းရဲ့မျက်နှာပေါ်ပုတ်တမျိုးတစ်ကောင်လမ်းလျှောက်လာတဲ့အတွက်သူတို့လာကတာအိမ်မက်မဟုတ်ဘူးပဲငါဆက်တောင်းမှဖြစ်မယ်လို့တဘောပေါက်သွားပါတယ်မိုးဆိုးတွေကတော့ဝိုင်းရဲ့ချီယာတွေကြောင့်ဇဝေဇဝါဖြစ်နေပြီးဘယ်နှကူသွားရမလဲဆိုတော့ရင်းကုန်နေကြရင်နောက်ဆုံးတော့မိုးဆိုးတယောက်ကအကြံရတာပြီးအဖွဲ့ကိုနှစ်ဖွဲ့ခွဲကလမ်းကြောင်းတစ်ခုလုံးကိုသွားဖို့အကြံပြုလိုက်ပါတယ်နောက်တော့ဝိုင်းကအမဲလိုက်ဖို့တမင်တစ်ကောင်ကိုချောင်းကျင်နေတာကိုမြင်ရပြီးသူကလှန်နေပြကတတ်နိုင်ခဲ့ပေမဲ့ရှေ့ကိုတိုးသွားတဲ့အခါသူ့ရဲ့သားကောင်ကိုချင်းတီးတဲ့ကောင်ကဖမ်းတော်တာကိုတွေ့လိုက်ရပါတယ်။ဝိုင်းကပညာရှိတဲ့ဆုံးဖြတ်ချက်ချပြီးနောက်ဆုံးသွားချိန်မှာချင်းတီးကတော့လကားအစာရလိုက်တဲ့အတွက်ပြောနေတာပေါ့။ရှေ့ဆက်သွားရင်လည်းသူရှေ့မှာမြေစင်းကိုပြလိုက်ရလို့ရေပတ်တော့ဖို့အပြေးလာသွားပြီမဲ့တော့မယ်လို့တဲ့အချိန်မှာပဲသူစီအမြန်ချင်းကလာတဲ့မိုးဆိုးတွေရဲ့အတန်ကိုကြားလိုက်ရပါတယ်။လူချက်ချင်းတော်တဲ့ကိုပြေးဝင်လာပြီးမိကြောင်းတွေအပြည့်ရှိနေလို့ကုလို့မရတဲ့နောက်တိုင်မြေစင်းနဲ့တွားဆုံတဲ့အတွက်လူတော်တဲ့ကိုပဲပြန်လေးလာရပါတယ်။အဲ့ဒီအချိန်မှာပဲမိုးဆိုးတွေကမျက်စိရောက်လာပြီးဝိုင်းရဲ့ခြေရတွေကိုတွေ့သွားတဲ့အတွက်တော်တဲ့ကိုဥတီတာကသူတို့ထပ်ပြီးလူခွဲပြီးဝိုင်းကိုတီးရသည်စချကြပါတယ်ခွင်းကောင်းကိုစောင့်နေတဲ့ဝိုင်းကတစ်ပင်ပေါ်ကခုန်ကြပြီးမိုးဆိုးတယောက်ကိုတက်လိုက်ကလူရှိဆက်သွားတဲ့အခါမိုးဆိုးတယောက်ကသူ့ကိုလှန်နဲ့တိုက်ခိုက်လို့ဒီလူနီးပါးဖြစ်သွားပါတယ်ဝိုင်းကမိုးဆိုးနဲ့အနီးကထားချင်းရှင်လူရပြီးခွင်းကောင်းရတဲ့အခါမိုးဆိုးရဲ့မျက်လုံးနဲ့ဖုံတွေပတ်ထဲပြီးမျက်စိခွင်းအောင်လှုပ်လိုက်ကတက်လိုက်ပါတော့တယ်သူတို့လူ9ယောက်တည်သွားတဲ့အတွက်လူရန်ကောင်းဆောင်ကအကြီးအကျယ်ဒေါ်လာထွက်သွားပြီးဝိုင်းမလီသေးပြီးသူ့ကိုလွတ်မလွတ်ပေးဖို့ဆုံးဖြတ်လိုက်ကြကကျန်နေတဲ့မိုးဆိုး6ယောက်ကသူ့ကိုစချကြပါတော့တယ်သူတို့ကဝိုင်းအနားယူနေတဲ့နေရာကိုရောက်လာပြီးမြားတွေနဲ့ပြကြတဲ့အခါဝိုင်းကမြားတွေကိုရှောင်နေပြီးမိုးဆိုးတွေနဲ့အတော်လေးဝေးတဲ့နေရာထိပြီးသွားတဲ့အတွက်မိမွေးပြီးမိုးဆိုးတွေကိုချောက်လန့်ဖို့မီတာစီတစ်ခုတန်တီးဖို့အချိန်လုံလောက်ရတာပါတယ်ပထမဆုံးအချိန်ပြဝိုင်းကတူနိုင်ရသွားပြီးလို့ခံစားရပြီးတော်တော်လေးပျော်သွားကအခုတော့မိုးဆိုးတွေကဝိုင်းစီရောက်ဖို့အဝေးကြီးကွေ့ပတ်သွားရတော့မှာပါဒီမစရာကောင်းတဲ့နေ့တနေ့အပြီးမှာဝိုင်းကတစ်ပင်အောင်မှာခိုးအောင်ပြီးအိပ်ပျော်သွားကနောက်တနေ့မနက်မှာတော့မိုးဆိုးတွေကြားထဲမှာအငင်းပေါင်းမှုတွေဖြစ်နေတာကိုမြင်ရပါတယ်မိုးဆိုးတယောက်ကလက်လျှော့ပြီးပြန်လဲကျင်နေပုံရလို့ဒေါသထွက်နေတဲ့ခေါင်းဆောင်ကအဲ့ဒီလက်လျှော့ကျင်နေတဲ့သူကိုသူ့လန်နဲ့တက်လိုက်လို့အခု9ယောက်ပဲကျန်ပါတော့တယ်။ခေါင်းဆောင်ကဝိုင်းကိုရှာဖို့အရန်စိတ်ပိုင်းဖြတ်ထားတဲ့အတွက်သူ့လူတွေကိုရေးတောင်းရင်အချိန်မလို့သိချင်ပါဘူး။အချိန်ထဲမှာပဲအဆအစာနဲ့ရေးပြက်လက်မှုကြောင့်ဝိုင်းရဲ့အချိန်တွေကတော်တော်လေးဆိုးရလာပြီးလူမွေတကောင်ကိုတွေ့တော့ရှစ်ဆက်သွားဖို့ခွန်အားလုံလောက်ရအောင်ဒီလေသာထုတ်ဖို့ကြိုးစားလိုက်ပါတယ်။မိုးဆိုးတွေပဲပြန်လဲရရင်သူတို့တွေကတယောက်အမွေကြိုက်ခံရလို့သူ့တငယ်ချင်းကအစိတ်ကိုစိုးလို့ပေးဖို့ကြိုးစားပြီးမဲ့ခေါင်းဆောင်ကအချိန်ပြုံးနေတာပဲလို့ပြောပြီးသူ့ကိုတေးဖို့ထားခဲ့ဖို့အမိန့်ပေးပါတယ်။အခုချိန်ထိတော့အရာလုံးကဝိုင်းရဲ့အကြိုက်ဖြစ်နေပြီးသူတော့ရီလည်းရသွားတဲ့အတွက်အရန်ကိုဝမ်းနာနေကလူရိုင်းကောင်းဆောင်ကတော့သူ့ငယ်ချင်းတွေအပေါ်ရိုင်းဆိုင်လာပါတယ်။ဝိုင်းဟာလူရိုင်းတွေကခွန်ပြီးအောင်ပွဲခံနေတဲ့ရွာတွေကိုရောက်သွားပြီးသူအဲ့ဒီမှာပုံနေကညဘက်လူတွေအိပ်ပျော်နေချိန်မှာသူရဲ့အဆအစာတွေကိုခိုးစားပါတယ်။နောက်တနေ့မနက်မှာတော့အဲ့ဒီရွာနီးကလဲကြနေတဲ့တစ်ပင်အောင်မှာဝိုင်းအိတ်နေတာကိုမြင်ရပြီးအဲ့ဒီအချိန်မှာတနက်တန်ကြောင့်ဒူနုလာကရွာကိုတရရောက်တိုက်ခတ်နေတာကိုမြင်လိုက်ရပါတယ်။တိုက်ခိုက်တဲ့သူတွေကကျွန်းကုန်တွေဖြစ်ပြီးလူရိုင်းတွေကိုဖမ်းဆီးကကျွန်းသေးကွက်မှာရောင်းချဖို့ဖြစ်လို့ရွာတူကလုံးမိတော်နေပြီးရွာသားတွေလည်းတယောက်ပြီးတယောက်အဖမ်းခံနေရပါတယ်။ဝိုင်းကတခြားတနေရာကိုသွားတဲ့အခါကျွန်းကုန်တွေစီကနေပုံနေတဲ့ကလေးတယောက်ကိုတွေ့လို့အဲ့ဒီကလေးကိုတွေ့ဖို့အတွက်ဝိုင်းကကျွန်းကုန်တွေရဲ့အာယုံကိုသူ့စီရောက်လာအောင်လွှတ်လိုက်ပါတယ်။သူကလူတို့တချို့နဲ့ချပြီးသူတို့ခေါင်းဆောင်ကိုလည်းအသက်နိုင်ခဲ့တဲ့အတွက်ကျန်နေတဲ့ကျွန်းတွေကသူ့ကိုလိုက်လံဖမ်းကြပြီးမိုးဆိုးလေးယောက်ကအဝေးကနေတိတ်တိတ်လေးစောင့်ကြည့်နေကြပါတယ်။ကျွန်းတွေလိုက်ဖမ်းတဲ့အတွက်ပြီးရင်လည်းဝိုင်းဟာရေတခွန်းတစ်ခုမှလမ်းဆုံးသွားပြီးအသက်ရှင်ဖို့အတွက်ဝိုင်းကမြစ်ထိပ်ကိုခုန်ချလိုက်ကရေစီးတန်နဲ့မိကြောင်နဲ့မြို့ပါသွားပါတယ်။ဝိုင်းတီဗီတို့ထင်ပြီးကျွန်းတွေကထွက်သွားကြပြီမဲ့ဝိုင်းကအသက်ရှင်နေသေးဖြစ်ပြီးဘေးကင်းရာကိုပြန်ရောက်ဖို့ခရီးဆက်လီကခရီးရတော်တင်သွားပြီးတဲ့နောက်မှာတော့လူတွေရှိတဲ့အဖြူအောင်ခံလက်ကိုမြင်လိုက်ရပါတယ်။ဝိုင်းရဲဝမ်းတာသွားပြီးဒူလွတ်ပြီးလို့ယုံကြည်ကဒူးတော့ချလိုက်ပြီးမဲ့
အဲ့ဒီအချိန်မှာပဲတူကျုပ်ကိုခြေရထားတဲ့မြားတဲ့စီကနေတီလေးလွတ်သွားပါတယ်နောက်ကိုလိတ်ကြည့်လိုက်တော့မိုးစိုးလေးယောက်ကသူ့ကိုမိလာတာကိုတွေ့လိုက်ရလို့ဝိုင်းလဲထပ်ပြီးမိုးစိုးတွေကလည်းထက်လိုက်ပါတယ်ဝိုင်းကခန်းတက်ကိုရောက်လာပြီးကျေတင်မခံရခင်မှာပဲလုံးဝကိုအကုန်လာပြီးဒီကြီးပေါ်လဲကျသွားတာမိုးစိုးလေးယောက်ကဝိုင်းကိုမိလာပြီးလန်နဲ့တက်ဖို့အချိန်ပြင်းပြင်းနဲ့ပြီးလာနေချိန်ကျန်တဲ့၃ယောက်ကတော့ချုံမိုးတွေနောက်မှာပုတ်နေကြပါတယ်ခန်းတန်းသားကအဆောင်တွေကဝိုင်းကိုတက်ဖို့လာနေတဲ့လူရိုင်းကိုမြင်တော့တဲ့အတွက်တနက်တွေနဲ့စပစ်ကြပြီးဝိုင်းကိုမတက်နိုင်ခင်မှာပဲလူရိုင်းဟာတနက်မှန်ပြီးသေးသွားပါတယ်ချုံမိုးနောက်ကမိုးစိုး၃ယောက်လည်းဝိုင်းသူတို့မမိနိုင်တဲ့နေရာကိုရောက်လာပြီးဆိုတာကိုနားရသွားကြပြီးဝိုင်းကလူရိုင်းခေါင်းဆောင်ကိုလက်ပြနှုတ်ဆက်လိုက်ခါခေါင်းဆောင်ကလည်းဝိုင်းရဲ့ဇွဲလုံးလာကိုလေးစားတဲ့အနေနဲ့ပြန်ပြီးလက်ပြနှုတ်ဆက်ပါတယ်ဝိုင်းကိုရှာရင်တည်သွားခဲ့ရတဲ့လူရိုင်းတွေတော့အရန်ကိုဒေါသထွက်နေတော့မှာပဲဖြစ်ပါတယ်ဘာပဲဖြစ်ဖြစ်ဝိုင်းကတော့ကတင်ခံလိုက်ရပြီးဇလန်လေးကတော့ဒီမှာပဲအဆုံးသတ်သွားပါတယ်အစိုးရကြီးရှိပေးကြလို့အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်လည်းစေဝေးစားစရာဇလန်တွေကိုတင်ဆက်ပေးသွားအောင်ပါမို့ channel လေးကိုလည်း like and subscribe လုပ်ပေးခဲ့ကြပါဦး